ရာကြီးအားရေစကြိုတိပိကဆရာတော်မသာဝေကဂါထာများသာဝေကဂါထာများယုရေတာပူဇော်ထားပါပြီဗျာ၎င်းသာဝေကဂါထာတော်များအားနာဂိုယာဥတိဥတိလောကမှာယုဘတရတေတော်မူပါယံယုတိသာလျှောက်ထားပါပြီဗျာ